ဒီစုံငွေတွေကျွန်တော်ဘယ်လိုရလဲဆိုတာသိကြင်ကြပြီမလားဒီရွှေတွေရောဘယ်လိုရလာလဲသိကြင်ကြပြီမလားဒီပတ်စံတွေကရောဘယ်လိုရလဲသိကြင်ကြပြီမလားချိုင်းနဲ့တက်ရနီလန်းနဲ့ MPT 4000ဆူတွေအများကြီးအပတ်စဉ်ရရှိနိုင်မှာမို့ကဲအခုပဲ MPT 4000ဖြစ်ပြီတစ်ထည်လောက်ခက်လိုက်ကြစို့ဩဒါဒီဘက်ကအောင်မလဲဒေတာတွေအများကြီးကန်ထူနိုင်မို့ဖုန်းတွေဖြစ်ပြီးတိုင်း MPT ထိပေါက်ကိုကစားဖို့မမေ့နဲ့နော်ကန်ဆက်လိုက်ပါ MPT ရဲ့ဆူညာပါဝါ